ကြပြည့်ရေကောက်ပွဲအတွက်ဆောင်ရွက်နေတဲ့ပြည်အောင်စုရေကောက်ပွဲကော်မရှင်ရဲ့လုပ်ငန်းစဉ်တွေကိုစောင့်ကြည့်ပြီးအစီရင်ခံစာထုတ်ပြန်သွားမယ်လို့လေးလာစောင့်ကြည့်မဲ့အရက်ဘက်အဖွဲ့အစည်းတွေထံကနေသိရပါဗျ။2022ခုနှစ်ကြပြည့်ရေကောက်ပွဲအတွက်လုပ်ငန်းစဉ်တွေကိုဒနာရှိဆောင်မြန်မာ Peace and Justice မြန်မာ PJM နဲ့ Home Bay Organization တို့ကပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးအဲဒီစောင့်ကြည့်မဲ့လုပ်ငန်းစဉ်တွေထဲမှာပြည်အောင်စုရေကောက်ပွဲကော်မရှင်ကိုစောင့်ကြည့်မဲ့အစီအစဉ်လဲပါဝင်နေတာဖြစ်ပါတယ်။မဲဆေးထုတ်ပြန်တဲ့အချိန်ကနေစပြီးရေကောက်ပွဲပြီးတဲ့အချိန်အထိပြည်အောင်စုရေကောက်ပွဲကော်မရှင်ရဲ့လုပ်ငန်းစဉ်အစီအစဉ်ကိုစောင့်ကြည့်သွားမှာဖြစ်တယ်လို့ Peace and Justice မြန်မာအဖွဲ့ကမတ်ရွှေဝင်းကပြောပါတယ်။ဖြစ်စဉ်တက်လျှောက်လုံးမှာ Election Management Body လို့ခေါ်တဲ့ UEC ကိုစောင့်ကြည့်လေ့လာတဲ့ဖြစ်စဉ်တစ်ခုပါပါတယ်။ဘယ်လိုစောင့်ကြည့်လေ့လာလဲဆိုတော့သူတို့ရဲ့မဲဆေးထုတ်ပြန်တဲ့အချိန်အတိုင်းစောင့်ရေကောက်ပွဲပြီးတဲ့နေ့ထိလှုပ်ဆောင်ချက်တွေဟာဘယ်လိုအခြေအနေရှိလဲဆိုတာကိုကျမတို့သက်ဆိုင်ရာတရားဥပဒေပူးပေါင်းနေနဲ့စနစ်ကျတိုက်ကိုက်ညီပြီးတော့စောင့်ကြည့်လေ့လာဖြစ်ပါ UEC စောင့်ချက်ကတော့ကျမတို့လက်ရှိမှာဆိုရင်သူတို့လည်းစူးစမ်းစောင့်ရတာရှိတယ်။နောက်ပြီးတိုင်းရင်းသားဘာသာစကားတွေလည်းတော့ရှိတယ်။မဲသူတို့ပုံမိုပြီးတော့ပေါ့နော်နှုတ်ဆော်လိုအပ်တယ်။နောက်ပြီးသူတို့လည်းပုံမိုပူးပေါင်းပါဖို့လိုအပ်ပါတယ်။သူတို့အဖွဲ့သုံးဖွဲ့အနေနဲ့လူနည်းစုတိုင်းရင်းသားတွေအမျိုးသမီးတွေမတန်ဆွမ်းနေရွှေပြောင်းလူသမားတွေပါဝင်မှုနဲ့ရွေးကောက်ပွဲစီမံခန့်ခွဲရေးအဖွဲ့အစည်းတွေရဲ့စွမ်းဆောင်ရည်တွေကိုအဓိကလေ့လာစောင့်ကြည့်သွားမှာဖြစ်တယ်လို့သိရပါဗျ။တိုင်းဒေသကြီးနဲ့ပြည်နယ်ခုနှစ်ခုရှိမြို့နယ်15ခုမှာလွတ်တော်ကိုယ်စားလှယ်8နေရာအတွက်ရွေးကောက်ပွဲဆောင်ရွက်မှုတွေကိုကာလရှည်လေ့လာစောင့်ကြည့်သူ13ဦးနဲ့ကာလတူလေ့လာစောင့်ကြည့်သူ134ဦးတို့ကလေ့လာစောင့်ကြည့်သွားမှာဖြစ်တယ်လို့ February 21ရက်ကရန်ကုန်မြို့ရှိပက်ရိုင်ရဲ့ဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအရသိရပါဗျ။စောင့်ကြည့်လေ့လာထားတဲ့ရလဒ်တွေကိုအားလုံးခြုံငုံပြီးကနဦးအစီရင်ခံစာနဲ့ရွေးကောက်ပွဲပြီးနှစ်လအတွင်းမှာရလဒ်တွေအကြံပြုချက်တွေပါဝင်တဲ့အပိသက်အစီရင်ခံစာကိုထုတ်ပြန်သွားမှာဖြစ်တယ်လို့သိရပါဗျ။ဒီသတင်းကို Central News Bureau ကရွှေအီမြစ်စုကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေဦးကတင်ဆက်ထားတာပါ။